အားလုံးပဲမင်္ဂလာပါ Web Design Basics Online Class ကနေကြိုဆိုပါတယ်ဒီနေ့မှာတော့ကျွန်တော် Conditional Statement အကြောင်းကိုသင်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Conditional Statement ဆိုတာဘာလဲဆိုတော့ကျွန်တော်တို့အဗန့်အစဲလဲကျွန်တော်သင်ပေးပူပါတယ်အဗန့်အစဲလေ့လာပူတဲ့လူတွေဒါမှမဟုတ်เนาะကျွန်တော်စီမှာလေ့လာမှာမဟုတ်ပါဘူးအဗန့်အစဲတက်ဖူးတဲ့လူတိုင်းသိပါတယ်ကျွန်တော်တို့ Conditional formatting ဆိုတာအိမ်ထဲမှာကလေးကသင်ရပြီးသားပါအခြေအနေတစ်ခုနဲ့ kait ညီတယ်ဆိုလို့ရှိရင်သူကသတ်မှတ်ထားတဲ့ result ကိုထွက်မယ်မဟုတ်ဘူးလို့ရှိရင်တော့တခြားအဖြေတစ်ခုကိုထွက်မယ်ဒါကို conditional statement လို့ခေါ်တာပေါ့နော်ကျွန်တော်တို့ conditional formula ဆိုပြီးသင်ခဲ့ရတယ် if အနည်းအားဖြင့်လူတိုင်းသိတဲ့ function ဆိုရင် if function ဟုတ်ပါတယ်ဒီနေ့မှာတော့ကျွန်တော် if function နဲ့ if x ဆိုတဲ့ if f ဆိုတဲ့ function ကိုသင်ပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီဘက်မှာကျွန်တော်HTML file ရှိမယ်ကျွန်တော် external link အနေနဲ့ကျွန်တော်ဒီ JavaScript နဲ့ကျွန်တော် link ချိန်ထားတယ် script.js နဲ့အဲဒီမှာရေးမယ်ပေါ့ဆိုတဲ့အခါကျတော့ကျွန်တော်တို့ကနေပြီးတော့ရေးပုံရေးနည်းကတော့ကျွန်တော်တို့ if con if ဆိုပြီးတော့ဒီ parentheses ထဲမှာညီမလို့ဆိုလို့ရှိရင်တော့လက်သေးခွင်းလို့ခေါ်တယ်အင်္ဂလိပ်လို့ parentheses လို့ခေါ်တယ် CNDIDION1 condition ဆိုတာရှိမယ်เนาะပြီးတဲ့အခါမှာကျွန်တော်တို့ curly bracket ပေါ့เนาะ curly brace လို့ခေါ်တယ် curly bracket ရှိမယ်တွန်းကွင်းရှိမယ်တွန်းကွင်းထဲမှာ statement ပေါ့ကိုဖော်ပြမယ် statement ဆိုတာရှိတယ်ဒါရေးပုံရေးနည်းပေါ့ okay okay ဒါရေးပုံရေးနည်းဖြစ်ပါတယ်ကျွန်တော်တို့ဒီလိုလေးရေးတယ်ပေါ့ဟုတ်ပြီဆိုတော့ကျွန်တော်တို့ဒီကောင်ကိုလက်တွေ့ရေးကြည့်ကြမယ်ကျွန်တော်တို့ပထမဆုံးကျွန်တော်တို့ variable သတ်မှတ်မယ် my annual number my nan sorry 1 equal to ကျွန်တော် 3 လို့သတ်မှတ်လိုက်မယ်เนาะဒါကိုအဆင်ပြေတယ်လို့သတ်မှတ်ပါ3လို့သတ်မှတ်လိုက်မယ် sorry ကျွန်တော်တို့3လို့သတ်မှတ်လိုက်မယ်3လို့သတ်မှတ်လိုက်ပြီလို့ရှိရင်ကျွန်တော်နောက်ထပ် my name 2ကိုသတ်မှတ်လိုက်မယ်เนาะအဲ့ဒါ2ကိုသတ်မှတ်လိုက်မယ် sorry ဆိုတော့ဒီတစ်ခါမှာကြတော့ကျွန်တော်ကနေပြီးတော့7လို့ပေးလိုက်မယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ variable သတ်မှတ်ပြီးသွားပြီအခု function ကိုသုံးတော့မယ် if ဆိုတဲ့ဟာကိုသုံးမယ်နော် if ဆိုတာ if လို့ရေးလိုက်တာနဲ့ဒီမှာကြလာတယ် if ကိုသုံးပါလား if else လာတယ်နော်အဲ့ဒါဆိုတော့ကျွန်တော်တို့ if ကိုသုံးမှာဖြစ်ပါတယ်ဒါကြောင့်မို့လို့ if လို့ရေးလိုက်တယ် if လို့ရေးလိုက်တာနဲ့တကွာဒီမှာသူ auto ကြလာတယ် true ဆိုတာဒါ condition ကိုပြောတာဒီ true ဆိုတဲ့ condition နဲ့ kait ညီရမယ် kait ညီလို့ရှိရင်ဒီထဲမှာ statement ဆိုတာရှိတယ်ဘာကိုဖော်ပြမယ်ဖော်ပြမယ် statement ရှိမယ်ဟုတ်ပြီ true အဲ့လို့ဆိုတော့ကျွန်တော်ကဒီတစ်ခါ if တခုတည်းဆိုတော့ true ဆိုတော့ကျွန်တော် true ဖြစ်မဲ့အကြောင်းအရာကိုရေးမယ် am my nan 1 less than my nan 2 เนาะ number 1က number 2တဲ့ကျွန်တော်တို့ငယ်တယ်ဟုတ်ပြီအဲ့ဒီထဲမှာမှကျွန်တော် alert alert ဆိုတဲ့ကောင်ကိုခေါ်သုံးမယ် alert ဆိုတာတနည်းအားဖြင့်ပြောရမယ်ဆိုရင်တော့ alarm ပဲ alert တကူပြောရမယ်ဆိုရင်တော့ကျွန်တော်တို့ကွန်ပျူတာမှာဆိုရင် pop up menu လို့ခေါ်တယ် pop pop upf pop up menu pop up bounce လို့ခေါ်တယ် okay ရုပ်တရက်ပေါ်လာတဲ့ဒီ box ကို pop up menu pop up bounce လို့ခေါ်တယ် javascript မှာကျွန်တော်တို့ pop up bounce 3မျိုးရှိတယ် alert ရယ် confirm ရယ် prompt ရယ်ဆိုပြီးဖြစ်တယ်အဲ့ဒီထဲမှာကျွန်တော်တို့အခုပါသုံးမလဲဆိုတော့ alert ဆိုတာကိုသုံးမယ်ပြီးရင်ကျွန်တော်တို့ parenthesis လေးထပ်ထည့်လိုက်မယ်အဲ့ဒီထဲမှာကျွန်တော်ရေးမယ် statement ကဘယ်လိုဖော်ပြမှာလဲဆိုတော့ java @cimpd script javascript is easy to learn so that's it ပြပြီကျွန်တော်တို့ပြီးရင် right click ခောက်ပြီးတော့ open in browser နဲ့ကြည့်လိုက်မယ်ဟုတ်ဒီမှာရပြီ JavaScript easy to learn ဆိုပြီးတော့ပြောတယ်เนาะဒါ pop at box လေးပေါ့ကျွန်တော်တို့ okay နှိပ်လိုက်ပျောက်သွားပြီ okay ဟုတ်ပြီကျွန်တော်တို့ဒါဆိုလို့ရှိရင်ဒါ if ကိုအသုံးပြုပုံဖြစ်ပါတယ်ဒီနေရာမှာကိုကြိုက်တာတွေသုံးလို့ရတယ်ဆမ်းပြီးတော့ရေးကြည့်ကြပါเนาะအကယ်၍ကျွန်တော်တို့ကအဲ condition ကမှားတယ်ပေါ့minus 1 greater than minus 2လို့သူကပြောမယ်တကယ်က3 ya 7နဲ့ကြည်လားမကြည်ဘူးဒါဆိုလို့ရှိရင်မှားတယ်မှားတဲ့အချိန်မှာဆိုရင် तू ဘာဖော်ပြမလဲ sorry ခဏလေးကျွန်တော်ဒါကိုဆေးလိုက်မယ်
เนาะမားတဲ့အရှင်နေမှာဆိုလို့ရှိရင်ဘာမှမဖော်ပြဘူးသူကအရှင်နေတစ်ခုနဲ့ကိုက်ညီလာကြည့်တယ်မကိုက်ညီဘူးဆိုလို့ရှိရင်ကြော်သွားမယ်ဘာဖြစ်လဲဆိုတော့ तू က at ဆိုရဲ ELSE at ဆိုရဲ statement မပါဘူးเนาะ condition ကကျွန်တော်တို့ false ကို evaluate လုပ်တဲ့အတွက် align statement ကနေပြီးတော့ alert statement ကနေပြီးတော့ကျွန်တော်တို့ skip လုပ်သွားမယ် skip လုပ်ပြီးတဲ့skip လုပ်ပြီးတဲ့အခါပြစရာမရှိတဲ့အတွက်ဒီတိုင်း plan ကိုပြထားမှာဖြစ်တယ်ကြည့်ဒါဆိုလို့ရှိရင် if ကိုဒီ ELSE as လေးနဲ့တွဲသုံးကြည့်မယ်เนาะsorry ပါ happy ဆိုတော့ကျွန်တော်တို့ဒီမှာဒါမျိုးလေးရှိနေပြီပေါ့နော်ကျွန်တော်ရှင်းတွဲပြထားလိုက်မယ်အဲဒါမျိုးလေးရှိနေပြီဒါမျိုးလေးရှိနေပြီဆိုတဲ့အခါမှာကျွန်တော်ကနေပြီးတော့ el ဒီနေရာမှာကျွန်တော်ကနေပြီးတော့ as statement ကိုသုံးမယ်နော် else as ပေါ့နော်ဟုတ်ပြီ as against ဆိုရင်တော့ elerd alert နော်ပြီးတော့ကျွန်တော်တို့ parenthesis တစ်ခုထပ်ထည့်မယ်အဲ့ဒီမှာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ရေးလိုက်မယ် not easy not easy for me ငါအတွက်တော့မလွယ်ဘူးဒါမျိုးလေးရေးလိုက်လို့ရတယ်နော်ဆိုလို့ရှိရင်ကျွန်တော်တို့ဒါလေးကိုစေးလိုက်မယ်စေးလိုက်ပြီးရင်ကျွန်တော်တို့ဒီဘက်မှာ refresh နဲ့ကြည့်လိုက်မယ်အော်ဒီမှာ not easy for me နော်ဆိုတော့သူကနေပြီးတော့ဒီအချိန်နေနဲ့ကိုက်ညီလာကြည့်တယ်မကိုက်ညီတဲ့အခါမှာ s ဒါမကိုက်ညီဘူးဆိုရင်ဒီအချိန်နေကိုဖော်ပြဆိုတဲ့အတွက်ဒီအချိန်နေကိုဖော်ပြတာဖြစ်ပါတယ်အားလုံးပဲနားလည်လိမ့်မယ်ထင်ပါတယ်ကျေးဇူးတင်ပါတယ်